စစ်တပ်ကအာဏာသိမ်းပြီးနောက်အသေးပြောက်အဖမ်းစီစရင်တွေကိုမှတ်တမ်းပြင်နေတဲ့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ရဲ့ကဏ္ဍဦးစရင်အရဒစားခံအဖြစ်ဖမ်းဆီးခံရတဲ့သူအယောက်40ကျော်ရှိနေပါတယ်။ဆန္ဒပြတဲ့သူတွေစစ်အာဏာဖီဆန်ရေးလူထုလှုပ်ရှားမှု CDM မှာပါဝင်တဲ့သူတွေအမျိုးသားညီညွတ်ရေးအစိုးရ NUG ကိုထောက်ခံတဲ့သူတွေအပါအဝင်စစ်တပ်ဆန့်ကျင်တဲ့သူမှန်သမျှကိုစစ်ကောင်စီကနေရောညပါလိုက်လံဖမ်းဆီးနေပြီးတော့သူတို့ဖမ်းဆီးချင်တဲ့သူကိုမရရင်အဲ့ဒီလူတွေရဲ့မိသားစုဝင်တွေကိုပါဒစားခံပြစ်ဖမ်းဆီးနေတာပါအဲ့ဒီလိုအဖမ်းခံရတဲ့သူတွေထဲမှာနမဲကြီးရုပ်ရှင်တရုတ်ဆောင်ပြည်တည်ဦးနဲ့အိန္ဒြာကျော်စင်တို့ဇနီးမောင်နှံလည်းပါပါတယ်ငါတို့ကိုပြန်ခေါ်ပြီးပေါ့တကယ်လို့မခေါ်ဘူးသူတို့လာအဖမ်းမခံဆိုရှိရင်တို့ကလေးတွေနဲ့ညီတို့မိသားစုကိုငါတို့ဒုက္ခပေးမယ်ဆိုတဲ့ပုံစံချင်းချောက်တာပေါ့တရုတ်ဆောင်ပြည်တည်ဦးအိန္ဒြာကျော်စင်တို့မိသားစုနဲ့နီးစပ်တဲ့သူတယောက်ပြောပြတာဖြစ်ပါတယ်ရာဇဝတ်ကြီးဥပဒေပုံမှန်905ကကြီးနဲ့ဖမ်းရန်ထုတ်ခံထားရတဲ့သူတို့တွေကိုရောက်တဲ့နေရာကပြန်လာအဖမ်းခံဖို့အိမ်မှာကြံခဲ့တဲ့မိသားစုတွေကိုဒစားခံလောက်ပြီးတော့ဖမ်းဆီးခဲ့တာလို့ဆိုပါတယ်လက်ရှိပြည်တည်ဦးနဲ့အိန္ဒြာကျော်စင်တို့ကိုရွှေပြည်သားစစ်ကြောရေးမှဖမ်းဆီးစစ်ဆေးနေတယ်လို့ပြောပါတယ်မန္တလေးတိုင်းမိုးကုတ်မြို့မှာစစ်အာဏာဖိဆန်ရေးလူထုလှုပ်ရှားမှု CDM ပါဝင်တဲ့ကျောင်းဆရာမတက်ဦးရဲ့အိမ်ကိုစစ်တပ်နဲ့ရဲအလုံးရင်းနဲ့ဝင်ရောက်ဖမ်းဆီးခဲ့ပြီးတော့အဲ့ဒီဆရာမကိုမတွေ့လို့အိမ်မှာရှိနေတဲ့အမေနဲ့မောင်တို့ကိုဖမ်းဆီးသွားပါတယ်။လက်ရှိချိန်မှာသူ့ကိုပုံမှန်နေနဲ့ဆွဲထားတာလည်းမရှိဘူးပေါ့နော်။စစ်တပ်ကရောရဲကရောအယောက်၄၀လောက်ကနေမှအိမ်ကိုဖမ်းတယ်။အမကိုအဓိကတော့အမကိုဖမ်းတာပေါ့နော်။အမကိုဝင်ဖမ်းတဲ့အချိန်မှာမတွေ့တဲ့အတွက်ကြောင့်အကိုနဲ့အမေကိုဖမ်းဆီးခေါ်ဆောင်သွားတာပေါ့နော်။CDM ကျောင်းဆရာမရဲ့မောင်တူပြောပြသွားတာပါဘကိုးတိုင်းပြည်မျိုးကလျက်စစ်ပစ္စည်းတနိုင်တစ်ပိုင်းပြင်တဲ့သူကိုရန်နိုင်လင်းရဲ့နေအိမ်ကိုလည်းဝင်ရောက်ရှာဖွေစစ်ဆေးခဲ့ပြီးတော့သူ့ကိုမတွေ့လို့ဇနီးမိခင်ဖြစ်သူနဲ့ညီဖြစ်သူတို့ကိုဒစားကံဖြစ်ဖမ်းဆီးသွားတာအခုဆိုရင်ရက်ပေါင်း20လောက်ရှိပြီဖြစ်ပေမဲ့အဆက်အသွယ်လုံးဝမရသေးပါဘူးကျွန်တော်ကတော့ဆက်သွယ်မရတာကလွန်ခဲ့တဲ့၄လပိုင်း15နှစ်လောက်ပဲကျွန်တော်ဆက်သွယ်မရကြပါသူတို့ချူတီလည်းမသိရဘူးခါတီလည်းမသိရဘူးလေကတော့ကျွန်တော်ကိုနာပြီးတော့အဖမ်းခံတော့နော်အဖမ်းခံရင်သူတို့လွတ်ရှင်လည်းလွတ်မလွတ်ရှင်လည်းမလွတ်ဘူးဒါကသူတို့ရဲ့စီရင်နေကိုရန်နိုင်လင်းကိုလက်လောက်ပုံလောက်တယ်ဆိုတော့ဆော့ဆော့ချက်နဲ့စစ်ကောင်စီကလိုက်ဖမ်းနေတာပါအဖမ်းခံရတဲ့မိသားစုဝင်တွေပြန်လွတ်မြောက်ဖို့ရဲစခန်းကိုတွားရောက်အဖမ်းခံခြင်းပေမဲ့စစ်ကောင်စီရဲ့ဆော့ဆော့ချက်နဲ့ပတ်သက်ပြီးတော့သူ့မှာဘာခိုင်လုံတဲ့အကြောင်းပြချက်မှမရှိသေးသလိုသူတို့အဖမ်းခံရင်လည်းမိသားစုပြန်လွတ်မလွတ်ဆိုတာမသိကြတာကြောင့်ပေါ်ဖမ်းမခံတာလို့ဆိုပါတယ်ဒေတာဆိုင်ရာသတင်းမီဒီယာတွေရဲ့ဖော်ပြချက်တွေအရဒီလိုဒစားခံအဖြစ်အဖမ်းခံရတဲ့ဖြစ်ရပ်တွေအခုနောက်ပိုင်းမှာခက်စိတ်စိတ်တွေ့လာရပါတယ်ဒစားခံဖမ်းဆီးတဲ့သူတွေထဲကတချို့ဟာနောက်ပိုင်းမှာပြန်လွတ်လာတာရှိပေမဲ့အများစုကတော့ပြန်လွတ်ပြီးတာမရှိဘူးလို့ RFI ကစုံစမ်းသိရပါတယ်ဒီလောက်ရပ်တွေဟာမြန်မာနိုင်ငံမှာလက်နက်ကင်ထားသူကတရားဥပဒေမဲ့အနိုင်ကျင့်နေတဲ့အခြေအနေကိုဖော်ပြနေတာဖြစ်ပြီးတော့ရဲတပ်ဖွဲ့နဲ့စစ်တပ်ဟာလည်းလူစိုးများများနဲ့အကြမ်းဖက်သမားတွေနဲ့ဒန်းတူအဆင့်ကိုရောက်ရှိသွားတယ်လို့လေလာသူတွေကပြောနေပါတယ်။ဂျောင်ဆန်းစုကြည်ရဲ့အမှုလိုက်ရှိနေဥက္ကမောင်တော်ကလည်းဒီလိုဒစားခံဖမ်းနဲ့လောက်ရဟာဥပဒေနဲ့မညီဘူးလို့ဝေဖန်ပါတယ်။နိုင်ငံကမှရှိတယ်။နိုင်ငံတနိုင်ငံချင်းကဥပဒေလေးမာတော့မှာပေါ့ဗျာ။အဲ့ဒီဥပဒေချိုးဖောက်တယ်ဆိုတာတကယ်ရှိခဲ့တော့မှချိုးဖောက်တဲ့လူကိုပဲကျွန်တော်တို့အပြစ်ပေးရတယ်ဗျာ။ချူပေါက်တယ်လူကအေးအေးယူပါတယ်အဆိုင်ရင်းတူကိုတွားပြီးတော့အေးအေးယူလို့မရဘူးသတင်းစာဆရာဦးစီတူအောင်မြင့်ကလည်းဒီလိုဒစားခံဖမ်းဆီးတဲ့စစ်တပ်ရဲ့လောက်ရဟာလူစိုးကိုင်းနဲ့တူနေတယ်လို့ဝေဖန်တာပါအကြီးဆုံးချေရဥပဒေတစ်ခုနောက်ဒီရဲဥပဒေတွေနဲ့အလုံးလုံးတဲ့အဖွဲ့အစည်းတစ်ခုရဲ့လောက်ရမျိုးနဲ့မတူဘူးဒါလူစိုးကိုင်းအဖွဲ့တစ်ခုနောက်ခင်ဗျားအဖွဲ့တစ်ခုကလုပ်နေတဲ့ပုံစံမျိုးနဲ့ပဲတူကြလို့ဒီရဲကျွန်တော်နားလည်ပါတယ်စစ်တပ်ကလိုက်ဖမ်းနေတာကြောင့်အာနာဖီဆန်ကြီးမှာပါဝင်တဲ့အလွှာဆောင်ကလူတွေဟာကိုယ့်အိမ်မှာကိုပြန်မအိပ်မိသားစုနဲ့လည်းအဆက်အသွယ်ဖြတ်တောက်ဖက်ပြေးတိမ်းရှောင်နေရင်းကပဲရောက်တဲ့နေရာတွေကနေစစ်အာဏာရှင်ကိုဆက်လက်တော်လှန်နေကြတာဖြစ်ပါတယ်။တချို့ကတော့အိမ်မှာရှိတဲ့မိသားစုတစုလုံးကစစ်အာဏာဖီဆန်ကြီးလှုပ်ရှားမှုတွေမှာတက်တက်ကြွကြွပါဝင်နေကြကြောင့်တကွဲတပြားနဲ့တက်အိမ်လုံးဖက်ပြေးနေရတဲ့သူတွေလည်းရှိနေတာပါ။မန္တလေးမြို့က CDM ဝင်ထားတဲ့လုံခြုံရေးအယအမည်မဖော်လိုတဲ့ဆရာဝန်တဦးကလည်းအိမ်မှာကြံခဲ့တဲ့မိသားစုတွေအတွက်စိတ်ပူနေပါတယ်။တော့ဒီစီရီယာလုံးမူပြီးလို့ဆုံးဖြတ်လိုက်ပြီးဆိုကနေကဘာဆုံးဆုံးဒီလည်းတွေးပြီးတာကျွန်တော်အလုံးပြုတ်သွားနိုင်တယ်အခက်မသိရင်ကျွန်တော်ရဲ့စားမရည်လည်းတိမ့်သွားနိုင်တယ်အခက်မသိရင်ထောင်ချနိုင်တယ်အခက်မသိရင်ထေတော်ထေသွားနိုင်တယ်အထိကိုကျွန်တော်ကစဉ်းစားဆုံးဖြတ်ပြီးတော့မှဝင်ခဲ့တာဒ
ဒါပေမဲ့ကိုယ့်ရဲ့မိဘတွေကိုယ့်ရဲ့သားသမီးတွေကိုဒါမျိုးချိန်ချောက်တယ်အကယ်ကိုမလာဘူးဆိုရင်သူတို့တွေ့ရလူတွေကောင်းတွေကတစားကန်နေတဲ့ဖန်ဖန်သွားတာပေါ့အဲ့ကိစ္စကတော့ကျွန်တော်တို့ကမလုံခြုံဘူးဖြစ်နေတာပေါ့နိုင်ငံတကာလူခွင့်ရေးအဖွဲ့တစ်ဖွဲ့ဖြစ်တဲ့45 Rise အဖွဲ့ကကိုနက်ဂီစ်ဒိုင်းမွန်းကလည်းစစ်တပ်ရဲ့လောက်ရက်တွေဟာလူခွင့်ရေးချိုးဖောက်ခံရတာထက်ကျော်လွန်နေပြီလို့ပြောဆိုပါတယ်လူခွင့်ရေးချိုးဖောက်တာမျိုးမဟုတ်တော့သူတို့ရဲ့လောက်ရက်ကအရန်ကိုရုံမှရိုင်းတိုင်းပြီးတော့စစ်တပ်ဆိုရဲပြည်သူကိုကာကွယ်ပေးရမယ်အကာအကွယ်ပေးရမယ်ဖွဲ့စည်းရဲ့အင်္ဂါရက်တွေတောက်ရမယ်တာဝန်ဝတ္တရားတွေကိုကျော်လွန်ပြီးတော့ပြည်သူလူထုကိုဒါအချမ်းဖက်လုပ်နေတာဖြစ်ခဲ့တာအချမ်းဖက်အဖွဲ့အစည်းတွေပုံစံအတိုင်းဖြစ်နေတာပေါ့နော်ကျွန်တော်တို့ဒါတိုင်းပြည်ကာကွယ်တဲ့စစ်တပ်မဟုတ်တော့ဘူးတရားပေးဆက်ထုတ်ပြန်ထားလို့ပဲဒီအချမ်းဖက်အဖွဲ့ဖြစ်နေတာစစ်တပ်ကဒီလိုတစားခံဖမ်းဆီးနေတာတွေတရရဲ့လောက်ရက်တွေဟာအကျန်းဖတ်သမားနဲ့လူစိုးတပြားလောက်ရက်တွေနဲ့ဒန်းတူနေတယ်လို့ဝေဖန်ပြောဆိုတာတွေနဲ့ပတ်သက်လို့စစ်ကောင်စီပြောခွင့်ရှိသူဗိုလ်မှူးချုပ်ဇော်မင်းထွန်းကို RFI ကဆက်သွယ်မေးမြန်းဖို့ကြိုးစားပြီးမဲ့ဖုန်းလက်ခံဖြေကြားတာမရှိပါဘူးနိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ရဲ့စည်ရင်းတွေအရဖေဖော်ဝါရီလ1ရက်နေ့စစ်အာဏာသိမ်းချိန်ကစလို့ဒီကနေ့အထိစစ်တပ်ကဖမ်းဆီးထိန်းသိမ်းထားတဲ့သူ3600ကျော်ရှိပါတယ်ဖန်ရန်ထုတ်ခံထားရတဲ့သူက1400ကျော်ရှိတာပါဒီလိုနှီးမျိုးစုံနဲ့ဖိအားပေးဖန်စီချင်းချောက်တာတွေရှိနေပေမဲ့စစ်အာဏာဖိဆိုင်ရေးလူလူလှုပ်ရှားမှုမှာပါဝင်သူတွေကတော့အခုချိန်ထိလုပ်ငန်းခွင်ပြန်မဝင်ကြသေးပဲအရက်သားအစိုးရအာဏာပြန်ရမှအစိုးရအလုပ်တွေပြန်လုပ်မယ်လို့ပြောဆိုနေကြတာဖြစ်ပါတယ်ခင်ဗျကျွန်တော်စောဖို့ကွာပါဝါရှင်တန်ဒီစီကနေပြန်ဆက်ခဲ့တာပါ